ကိုကတ်သက် MMDA ကတကယ်တော့သူတို့တွေကတရုတ်တွေပဲဖြစ်ပါတယ်ဟိုတရုတ်စကားပြောပြီးတော့မြန်မာနိုင်ငံမှာနေနေတဲ့လူတွေပါမြန်မာပြည်ပွားလဲမဟုတ်ပါဘူးဆိုတော့ဒီပြောရမှာဆိုတော့ဒီဘာကြောင့်ဒီကိုကန့်တွေကတရုတ်လို့ပြောရတာလဲဆိုတော့ဒီနောက်ဒီဆက်ပြောပါလိမ့်မယ်ဆိုတော့ဒီတော့ပထမအဆုံးကတော့ဒီကိုရိုင်ကတမ်ပရာတူမရောက်နိုင်အောင်ဆိုလို့ရှိရင်တော့သူတရုတ်ထုတ်လို့ပြောလို့ရပါတယ်တရုတ်ထုတ်ဆိုတဲ့အတိုင်းပဲဟိုအရေးသွေးဒီ quality ဘိုင်းတွေမှာဒီမပြစ်မိတာကိုတွေးရမှာပါဟိုမြန်မာနိုင်ငံမှာဖြစ်ဖြစ်ကြည့်လို့ရှိရင်လည်းတရုတ်ထုတ်တဲ့ပစ္စည်းတွေအကုန်လုံးကအရေးချင်းတွေအရေးသွေးတွေမရှိတော့ဘူးတွေးရပါတယ်ဆိုတော့ဟိုဘာကြောင့်ဒီကိုရိုင်ခတ်တမ်ပရာတူမရောက်နိုင်လို့ပြောရတာလဲဆိုရင်တော့အလုံးတည့်အတိုင်းပဲဒီကနေ့အာဆီယံမှာကျင်းပနေတဲ့ထိပ်သီးအစည်းအဝေးပွဲမှာလည်းသူကဒီတယောက်ခွင့်မရှိတော့တွေးရပါတယ်အာဆီယံတော့လူဒီဆက်အလာသိန်းနဲ့ရှေ့9နှစ်2025အထိအတိမမပြုခဲ့တယ်လို့ဒီသူတို့အတူရောက်ရုပ်ောက်ပွဲရနေပြီးတော့မှတက်လာတဲ့ဒီမရောက်နိုင်ရဲ့ဒီအစိုးရအဖွဲ့ကိုလည်းဒီအာဆီယံနေပြီးတော့မှအတိမမပြုတော့တွေးရပါတယ်ဆိုတော့ဒီကနေ့အဓိကပြောချင်တဲ့အကြောင်းအရာကတော့ဒီရှမ်းမြောက်မှာဒီဝါနဲ့ကိုကန့်အုပ်ချုပ်တဲ့ဒေသဘက်မှာအဖြစ်ဖြစ်ဒီချင်းရွှေဟော်ဘက်တွေမှာဆိုလို့ရှိရင်တော့ဒီတရုတ်ကနေပြီးတော့မှနေဇက်စီးတွေကြော်ပြီးတော့ဒီခြံခတ်လာတဲ့အကြောင်းလေးပြောချင်ပါတယ်ဆိုတော့ဒီပထမဆုံးလည်းစောစောပြောခဲ့တယ်လို့ပဲဒီကိုကန့်ဟာဘာကြောင့်တရုတ်လို့ပြောရလဲဆိုတော့ဆိုတော့ဒီဒါကကျွန်တော်ပြောတာမဟုတ်ပါဘူးဒီရုပ်တာဖိုင်လို့တစ်ချက်ကြည့်ကြည့်ပါဆိုတော့ဒီရုပ်တိုင်ဖိုင်မှာပြောသွားတာသူကတော့အခုဒီကိုကန့်တဲ့ MMD ရဲ့ခေါင်းဆောင်ဖုန်သားရွှင်ရဲ့အဖေဥဖုန်ကြားရှင်ပဲဖြစ်ပါတယ်ဆိုတော့သူပြောခဲ့တာတဲ့အတိုင်းပဲဒီသူပြောခဲ့တဲ့ရုပ်တံဆိုလို့ရှိရင်တော့ဒီတရုတ်ပြည်မှာဒီအများပြည်သူရှေ့မှာသူတို့တွေဟာကိုကန့်ဆိုပေမဲ့တရုတ်လူမျိုးတွေဖြစ်ပြီးတော့မြန်မာနိုင်ငံမှာတွားရောက်အခြေချနေနေတာဖြစ်တယ်ဆိုပြီးတော့မှပြောထားတာဖြစ်ပါတယ်ဆိုတော့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုအမြဲတစေလေးစားလိုက်နာတယ်ဆိုတော့ဒီစစ်တပ်ကဒီတရုတ်ကိုကြောက်နေရတဲ့အတွက်ကြောင့်တရုတ်စကားပြောတဲ့ဝါနဲ့ကိုကန့်ကိုလည်းဒီကြောက်နေရပါတယ်ဆိုတော့ပထမဆုံးအနေနဲ့ဒီပုံလေးကိုကြည့်မယ်ဆိုရင်ဒီအထူးဒေတာတဲ့ဒီကိုခိုင်ဖြစ်နေပါတယ်အမှန်တော့ဒီ2008ချေဦးမှာဆိုရင်တော့ဒီကိုကန့်အတွက်ဒီသူတို့ကိုဒီကိုပန်အုပ်ချုပ်ခွင့်ရဒေတာဒီ SR1 ဒီအထူးဒေတာတဲ့အဖြစ်ပေးထားတာတော့ဒီလောက်ကင်တဲ့ကုန်းချမ်းပဲဖြစ်ပါတယ်ဒါပေမဲ့အခုချိန်မှာတော့ဒီသူတို့တွေက2008ဒီချေဦးကိုကျော်လွန်ပြီးတော့မှကိုရိုဘောနကိုဒီအထူးဒေတာတက်ကိုဖွဲ့စည်းလာတာဖြစ်ပါတယ်အဲ့ဒီမှာဆိုတော့ဒီခရိုင်လေးခုပါဝင်ပါတယ်ကုတ်ခိုင်သိန်းဒီဘုံကိုပြီးတော့လောက်ကင်တို့ပဲဖြစ်ပါတယ်ဆိုတော့ဒီခရိုင်လေးခုပါဝင်ပြီးတော့သူ့အတူဒီတိုးချက်ပြီးတော့သူတို့ဖာသူတို့အုပ်ချုပ်သွားမယ်ဆိုတော့မှဒီတစ်ဖက်သက်ထုတ်ပြန်လာပါလေဆိုတော့ဒီအဆိုပါထုတ်ပြန်ခြင်းနဲ့ပတ်သက်ပြီးတော့ယနေ့အချိန်ဒီစစ်တပ်ကနေပြီးတော့မှတစုံတရာထုတ်ပြန်တာတုတ်ပြန်တာမျိုးမရှိသေးပါဘူးပြောရမယ်ဆိုတော့ဒီကိုကန့်တက်ကလုတ်တမြောက်ကိုဒီစစ်တပ်ကဒီကောင်းငုတ်ခံနေရတယ်လို့လည်းပြောလို့ရပါတယ်တစ်ဖက်မှာလည်းဒီကနေ့ဒီချိန်မှာဟိုအတန်ထွက်နေတာတော့တရုတ်ဘက်ကထွက်လာတဲ့အတန်ပါဟိုတရုတ်ကနေပြီးတော့မှဒီချန်စီယိုတွေလည်းကြော်ခတ်လာတာဖြစ်ပါတယ်အဲ့ဒီမှာဆိုရင်တော့ဒီတရုတ်စကားပြောတဲ့ဒီဝါနဲ့ဒီကိုကန့်အဓိကတော့ဒီတရုတ်ရဲ့မဟာဗျူဟာဒီမြန်မာနိုင်ငံရှမ်းမြောက်မှာသူ့ရဲ့လက်ကင်တို့ဖြစ်တဲ့ဒီဝါနဲ့ကိုကန့်ကိုနေမြေတွေတင်ခိုင်းမယ်ပြီးလို့ရှိရင်တော့သူ့လူတွေဖြစ်တဲ့အတွက်ကြောင့်သူတို့ရဲ့နေမြေတွေကနေပြီးတော့မှဒီချန်စီကိုကြော်ခန့်ရင်လည်းဒီဝါနဲ့ကိုကန့်တော့ဘာမှတော့ပြောမှာမဟုတ်ပါဘူးဆိုတော့အဲ့ဒီလိုဖြစ်ခဲ့ပါဒါပေမဲ့လွန်ခဲ့တဲ့ဒီ2018ဒီ2019ဝန်းကျင်မှာလည်းအဲ့ဒီဘက်မှာချင်းရွှေဟော်ဘက်မှာဒီတရုတ်ကနေပြီးတော့မှဒီချန်စီကိုကြော်ခတ်လာမှုပါတယ်အဲတော့ကတော့ဒီရတာအစိုးရ NLD အစိုးရလက်ထက်မှာသူတို့အစိုးရချင်းပြန်လည်ညှိနှိုင်းတဲ့ကြောင့်တရုတ်ကနေပြီးတော့မှဒီချန်စီကိုကြော်ခတ်တဲ့ကိစ္စကိုပြန်လည်ရုပ်သိမ်းသွားခဲ့ပါတယ်ဒါပေမဲ့အခုမြန်မာနိုင်ငံမှာကျတော့ဒီတရုတ်ရဲ့ဩဇာခံလို့ပြောလို့ရတဲ့ဒီမင်းအောင်လှိုင်တို့အစိုးရဖွဲ့နေတဲ့အတွက်ကြောင့်တရုတ်ကနေပြီးတော့မှဟိုကြိုက်တာလုပ်စီမင်းအောင်လှိုင်ကတော့သူတရားဝင်မှုရရင်ပြီးရောဆိုပြီးတော့ဟိုမြန်မာနိုင်ငံကတော့ဖက်ရောက်စားမလားဆိုတာတော့တွေးစရာဖြစ်နေပါတယ်ဆိုတော့အဓိကတော့ဒီတိုင်းပြည်နဲ့ဟိုလူမျိုးအတွက်ဒီပြည်သူအတွက်လုံနေပါတယ်ဆိုတော့ဒီစစ်တပ်ကဒီကနေ့ချိန်မှာတော့အထူးသဖြင့်ဒီစစ်တပ်ကိုလက်ကင်တို့အဖြစ်အသုံးချပြီးတော့ဒီဦးမင်းအောင်လှိုင်တို့ဟာဆိုလို့ရှင်တော့ဟိုသူတို့အာဏာတည်မြဲရေးအတွက်သူတို့မိသားစုဟိုချမ်းသာရေးဆိုတော့ဒီမြန်မာနိုင်ငံကိုဖဲ့ပြီးတော့ဒီတရုတ်ကိုရောင်းစားနေတာကိုတွေ့ရပါတယ်ဆိုတော့ရောင်းစားနေရလည်းပြောလို့ရပါတယ်အခုချိန်မှာဒီချန်စီယိုကြော်ခတ်လာတာကိုဒီဘာအတန်မှဒီထွက်မလာတာကိုတွေ့ရပါတယ်